ောင်စုနယ်မြေနေပြည်တော်ပြင်မနာမြို့နယ်ညောင်မင်းသာကျေးရွာတွင်ကျက်သွင်းကြောလုပ်ငန်းများလုပ်ကိုင်ခြင်းမှာဒေသခံပြည်သူများအားလုပ်ကိုင်ခွင့်လမ်းများဖန်တီးပေးနိုင်လျက်ရှိကြောင်းသိရပါသည်ကျက်သွင်းကြောလုပ်ငန်းမှာဒေသခံပြည်သူများအားအလုပ်ကိုင်ခွင့်လမ်းများဖန်တီးပေးနိုင်မှုဖြန့်မြူရောင်းချမှုနှင့်ကုန်ကျစရိတ်ဝယ်ယူရမှုအခြေအနေများအားညောင်မင်းသာကျေးရွာမှလုပ်ငန်းလုပ်ကိုင်သူဦးရွှေကယခုလိုပဲရှင်းလင်းပြောကြားခဲ့ပါသည်ကျွန်တော်ကပြည်မနာမြို့နယ်ညောင်မင်းသာအုပ်စုညောင်မင်းသာကြီးရွာမှာဝင်းသားနဲ့အရင်တန်းကျက်တုံကျော်ဘူဟာဖြစ်ပါတယ်ကျွန်တော်နာမည်ကဥွှေပါကျွန်တော်ဆိုရင်ယနေ့အချိန်ထိဆိုရင်လုပ်သက်14နှစ်ရှိပါပြီလုပ်သက်14နှစ်ရှိပါပြီကျက်တုံဇေနုံကတော့နှစ်စဉ်နှစ်စဉ်ဒီနှစ်လောက်ဆိုးတဲ့ကျက်တုံတော့မရှိတော့ပါဘူးဇေနုံကလည်း1100လောက်ကစတဲ့ဥစ္စာအခု2000လောက်ကိုလည်းမကြပါဘူးနောက်ပြီးဒီနှစ်ကျက်တုံကလောင်လို့လည်းမရဘူးตัวหล่องแก้ลุษิยปုတ်ပါတယ်အခုမြင်နေတဲ့အတိုင်းပဲအရင်တော့ကျွန်တော်ဒီလိုအိတ်ကိုဒီလိုမထားပါဘူးအိတ်ကိုအထက်လိုက်ထက်လိုက်ထားပါတယ်အခုအထက်လိုက်ထက်လိုက်ထားရင်15ရက်လောက်ပဲခတ်ပါတယ်ပုတ်လို့အခုတော့ကျွန်တော်ကများများလဲအရင်လိုဝယ်ပြီးထားလို့မရတော့ဘူးဆန့်လည်းမဆန့်ဘူးဒီလိုထောင်ထားပါတယ်အဲ့ကနေပြီးတော့တစင်အခုတော့ဘယ်လိုပြောလို့ကျွန်တော်ဒီကနေ့ပြီးတော့ဘလူနီးလည်းဖြစ်ဖြစ်50 60ရက်စာပဲဝယ်ဝယ်ပြီးထားပြီးတော့လုတ်ွက်ပြီးမှတစ်ခါထပ်ဝယ်ပြီးဝယ်ရပါတယ်ဈေးတက်ရင်တက်သလိုဝယ်ရတယ်ကြရင်ကြဆိုသွားတယ်ဒါပေမဲ့ကြရဆိုရင်2000တော့မကြတော့ပါဘူးကျက်တုံကခုနှစ်အနေနဲ့ကျွန်တော်ကျက်တုံကတော့ကျွန်တော်မှလာတော့ပျော်ပွဲမိတ္တာမြင်းချာအဲ့ဒီလာမှာပါတယ်အခုလို့ဒီလိုကျက်တုံဝယ်ပြီဆိုလို့ရှိရင်ကျွန်တော်ကစက်တီနဲ့မသုံးပါဘူးစက်တီနဲ့မသုံးပါဘူးလက်တီနဲ့ပဲလုပ်ပါတယ်အမျိုးသမီးတွေအမျိုးသားတွေသူတို့ကိုကြတော့ဘလို့လောက်အောင်ဆိုတော့တပိတ်တာကိုတင်ပြီးတော့ရှစ်ပြီးရဲ့အထိ180ပေးရပါတယ်မျိုးသမီးတယောက်ကိုမဝင်ဘူးဆိုလို့ရှိရင်တနေ့ကို9200အနည်းဆုံးတော့ဝင်တယ်တကယ်သူ့မိသားစုနဲ့လောက်ွက်များလာတယ်ဆိုလို့ရှိရင်တော့တပေါင်းကျော်ထိဝင်တဲ့မျိုးသမီးရှိရဘာဖြစ်လို့ဆိုတော့ဒီအလုတ်ကအခုကျွန်တော်တို့ညရာစီကြောင်းပိတ်တယ်ဆိုရင်9နှစ်6နှစ်ကလေးတွေကအစဒီလုတ်ကိုအခွင့်တက်နိုင်တယ်အဲ့ကနေ9နှစ်7နှစ်9နှစ်ဆိုရင်အိမ်မှာနေရင်ညရာစီကြောင်းပိတ်လို့ရှိရင်ချစ်နိုင်တယ်ဝင်ရလာတယ်သူကကလေးတွေကအစမိသားစုတစ်ခုလုံးဝင်ရလာတယ်ကျွန်တော်တို့ကအခုစာဝန်ကြီးကြက်တဲ့အလုပ်တွေပြတ်တယ်ဒီခေတ်ကိုဗစ်တို့ပါအောင်ညာလို့ဒါပေမဲ့ကျွန်တော်တို့ကမပြတ်ခဲ့ဘူးစာဝန်ကြီးစားအောင်လောက်ကတော့ပြင်ပြမမှန်မရှိဘူးကျွန်တော်ဒီလုပ်ငန်းတွေရှိနေတဲ့အတွက်ကျွန်တော်ညာမှာအစအကျက်စုံဘူက16ခုတိရှိပါတယ်ခုကိုဗစ်ဖြစ်ပြီးရနောက်ပိုင်းကိုဘယ်လိုဖြစ်တော့ဆိုတော့လက်ငင်းမှမဟုတ်ရင်ဝယ်မရတော့ဘူးကျက်စုံစည်းရညာထောင်နဲ့တွေ့ရင်ကားကြီးချရင်တသိန်းလောက်သိန်း100လောက်ကြီးရအဲ့ကြတော့အပြည့်မပြီးတော့ဘူးအပြည့်မပြီးတဲ့ခါကျတော့အများဆုံးအပြင်ဖို့ဒီနေနေပါပါပြောက်ကုန်တာကြီးအခုလက်ရှိကျွန်တော်တို့ဒီယူအမှာဆိုရင်လုံးရ5ခုလောက်တော့ပြန်သေးတယ်။နောက်ကစီစည်းဆိုရင်လည်းကျွန်တော်တို့ဒီနှစ်ကအဆိုးဆုံးပဲ။စီစည်းဆိုရင်ဒီနှစ်ကအဆိုးဆုံးဘလို့အဆိုးဆုံးဖြစ်သွားတော့ဆိုတော့ကျွန်တော်တို့ကြက်သွန်စကြောကစားစီရ16000လောက်ပဲရှိရတပုံးမှာ။အခုဆိုရင်ဘလို့ဖြစ်နေလို့ဆိုတော့6000အောက်ကိုမကြတော့ဘူး။6000အောက်ကိုမကြတော့ဘူး။အဲ့ကြောင့်ကြက်သွန်စီရတဲ့စီစည်းရတဲ့ဆိုတော့ကျွန်တော်တို့ကဘလို့ဖြစ်တော့ကြောရေးရှိလာတဲ့ခါကျတော့ဒီကိုယ်တည်းကုံကြောတွေကိုကုံကြောတွေကိုကျွန်တော်တို့ကဈေးတက်လာတယ်တက်တဲ့ခါကျတော့ဟိုအရင်နည်းမရှိဘဲနဲ့ရှင်းငါးပြီးလှုပ်ထားတဲ့လူပါညာကြီးကရှိကြတယ်ပေါ့ရှိကြတဲ့ခါကျတော့ဒီအတိုးကိုပြန်ပေးရဖို့အတွက်သူ့ရဲ့လုပ်ငန်းမလဲပတ်နိုင်တဲ့အတွက်ကြာတော့မရှိမငါတော့ဘူးလှုပ်လည်းမလှုပ်တော့ဘူးဆိုပြုတ်ကုန်ကြတယ်ဒီချက်ကနေလန်းလို့ရှစ်ပြီးနေလန်းလို့မရဘူးနေအပူချိန်ရောက်ဆိုရင်တော့ပျက်စီးရဲ့သူကဟိုတည်းနေပူလို့မရဘူးအေးတဲ့နေရာဖြစ်ရမယ်အဲ့မျိုးထားပြီးတော့မှတာချင်းအောင်နေနဲ့တည်ပေးရမယ်။တာချင်းအောင်နေနဲ့တည်ပေးပြီးတော့ခုနအကျော်ဘူဆိုရဲဆဲကိုသွားပြီးတော့ဟိုတင်းပေါ့ဒေဘိုင်းတွေကိုသွားထည့်ရတယ်။ဒေဘိုင်းကကျွန်တော်ကအိုက်ဖူတွေကဇဘခွန်နဲ့မှုရတယ်။ဘလို့အခက်အခဲဖြစ်တုံးဆိုတော့ကျွန်တော်ဒီနှစ်တည်းမှာအခက်အခဲဖြစ်ပုံကကျွန်တော်တို့ဒီဖူတွေကဇဘခွန်နဲ့မှုရမီးမှုရမှန်တယ်ကြော်ရမှန်ပေမဲ့လူတွေအကုန်လုံးကလူတွေအကုန်လုံးကဒီအခုဆိုရင်စံဆက်တွေအကြီးကြီးဖြစ်လာပြီးဇဘခွန်တွေပေါ်မယ်လို့ထင်ကြတယ်တိုင်းမဲ့မဟုတ်ဘူးကျွန်တော်တို့ကအခုစံစစ်အကြီးကြီးလည်းနေတရုတ်ဆက်ကစပွက်ကွန်ကကျွန်တော်တို့ကမရဘူးဟိုးကျွန်တော်တို့မိဘကြီးတစ်ထက်ကကြံ့နေခဲ့တဲ့ငါးပုံတွေပဲကြော်ရရတယ်ဘာလို့ခုနဖွဲကစပွက်ခွင်းတူတူမရတာတော့ဆိုတော့ခုနစပွက်ကွန်ကအခုတရုတ်ဆက်တွေကစံဖွေးရစံဖြူတယ်စပက်စီးတစ်စီးကိုသူကအခွန်လေးခုဖြစ်သွားတယ်အခုကျွန်တော်တို့အရင်တော့ငါးပုံဆိုတာစပက်စီးစပက်စီးတွေကစံစီးရထွက်လာသွားတယ်အလုံးလိုက်ပြီးမပြက်ဘူးအလုံးလုံးကွဲနေရှမ်းအဲ့ဒါကြမှာကျွန်တော်ကမီးတောက်တယ်ခုနကကြတော့အမှုံဖြစ်တဲ့အတွက်မီးရှို့လိုက်လို့ရှိရင်ဤသွားရင်စီဤသွားရင်ကျက်သွင်းကျော်ကဤသွားမယ်ကျက်သွင်းကျော်ဤသွားလို့ရှိရင်ဒီကျက်သွင်းကျော်ကပြော့သွားမယ်ပြော့သွားလို့ရှိရင်ကျွန်တော်ကဘလို့လို့မရတော့အဲ့ဒါကိုပြော့လို့ပြန်ကျော်အတူကြီးဖြစ်သွားတယ်
အဲ့ပုံစံမျိုးအဲ့ကနေကြော်ပြီးတော့ပြီးလာဆိုရင်လေသရက်ခံလေသရက်ခံပြီးတော့လေသရက်ခံပြီးတော့အေးပြီဆိုမှခုနထုတ်ပို့မှုရဲ့ကို30သာ30သာအစိတ်သာ50သာတပိတ်သာပုံလောင်ပုံလောင်ဆိုတာကတော့ကျွန်တော်ကဟိုပုံထဲမှာပလတ်စိတ်နှစ်ထပ်ခံပြီးတော့အဲ့ပုံတစ်ပုံကိုအရှိန်30ဆန့်တယ်အရှိန်30ဆန့်တယ်အဲ့ဒါကိုကျက်စုံကြော်ကြီးပိတ်တရှင်30ရှိန်ပြီးထည့်တာတပိတ်သာဆိုရင်ပိတ်တတုတ်30တုတ်အရှိန်30ပဲအစိတ်သားဆိုရင်အထုတ်40အချိန်30ပဲ900သားဆိုရင်အထုတ်20အချိန်30ပဲ30သားဆိုရင်အထုတ်100အချိန်30ပဲအဲ့လိုလုပ်တယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင် highway ပို့တယ်အခုလက်ရှိအခုလုပ်နေရတော့အများဆုံးအပြင်ကတော့ခုနကကျွန်တော်ပြောသူပေါ့အခက်ခဲကြီးရတော့စီနဲ့ကြက်သွန်ထားမြရကြီးကအရင်တော့ဆိုရင်ကြက်သွန်ကထားလို့ရရင်ကျွန်တော်ကတက်မြော်ဟိတ်ဆိုရင်ဝေလောင်လို့ရတာပေါ့ကုန်3000တော့အခုတော့မလောင်ရဘူးမလောင်ရဘူးဆိုတော့ခုနကထပ်လို့မရတော့နေရာထိုင်ခင်းစကားပြောသွားတယ်အခုမြင်နေတဲ့အတိုင်းအဲ့ကြက်သွန်လေးထောင်းထောင်းထားရတယ်စနားရစားတော့ဝယ်တယ်ထောင်းတယ်ကြော်တယ်အဲကုံမတခါပြန်ဝယ်တယ်တက်တယ်တက်စည်းဝယ်တယ်ဒါပေမဲ့ကျွန်တော်တို့နေအခက်ခဲပါဖြစ်တော့အောင်ဆိုတော့တက်သွားလို့ရှိရင်ကျွန်တော်တို့ဒီရက်တက်ဆိုလို့ဟိုလှမ်းပြီးပြန်ကုံတယ်ဦးတက်တဲ့ခါကျတော့စားသုံးမိကြဒါဒုက္ခဖြစ်တာအဲ့ကွာသူကြတော့လောက်ထားမှာမဟုတ်ဘူးလေဘယ်မိတ်သုံးတခါသုံးတနေ့သုံးနေ့ရက်သုံးသုံးရက်သုံးအဲ့လောက်ပဲသုံးတာဆိုတော့ဟိုအခက်ခဲသူကြောဖြစ်တယ်ကျွန်တော်ကအခုတက်စည်းကြော်တဲ့ဘုံဘယ်လောက်လို့ကြောင်းလိုက်နောက်တခါပို့လို့ရှိရင်ဘယ်လောက်ဆိုဟဲကိုတနေ့မှဘယ်လောက်ဒီဒီနေ့ဘယ်လိုဖြစ်တာအောင်ဆိုတော့သူတို့မသိကြဘူးအဲ့လိုပုံစံမျိုးလေးပေါ့အခက်ခဲပြည့်အဲ့လိုအခက်ခဲပြည့်တဲ့ကောင်မှာအဝယ်တန့်သွားတယ်အရင်တော့ဖိုးရများလုံးသွားဆိုရင်ဘရုဖိုးသူခုနကလေးအကုန်ချစ်အောင်ကုန်တယ်လမ်းပဲအနည်းဆုံးဟာကိုယူတယ်ဒါပေမဲ့ကျွန်တော်တို့ရှိမှကြတော့ကျွန်တော်ဖောက်တယ်ကြတော့နည်းလည်းမနည်းဘူးဟိုဒီမော့ဘလို့ကောင်ကျွန်တော်ပြောရဲစီပဲသူကြိုက်ရင်ကြော်ပေးရသူမကြိုက်ရင်မကြော်ပေးဘူးအခုလက်ရှိကတော့ကျွန်တော်တို့ဝယ်တာ2000နည်းနဲ့ဝယ်တယ်စီဆိုရင်ကျွန်တော်ဟိုဒီနဲ့ဝယ်တယ်ဆိုရင်7000နဲ့9000နဲ့ဝယ်တယ်အခုလက်ရှိအခုရက်ပိုင်းတော်တို့ပေါ့7900နဲ့ဝယ်တယ်အဲ့ဒါကိုလက်ရှိအရှင်တွေက73ကျွဲရောင်းတယ်3000ကျွဲရောင်းတယ်အချိန်30တဘုံသပိတ်တာကို1305ရောင်းတယ်ဒီတဖိုးအကုန်လဲလို့ရှိရင်အိမ်တော်စု100စုလောက်ထိန်းတယ်စာဝတ်နေကိုအိမ်တော်စု100စုလောက်ထိန်းတယ်အ ਨੇ ဆုံးအဲ့ကြတော့ကျွန်တော်ဖိုးတွေအများကြီးရှိခဲ့တော့ဆိုတော့ကျွန်တော်တို့အင်ဂျီလောက်တွေကတော့ပူစရာမလိုအလုံးနှစ်ပြုတ်ချစရာမလိုအဲ့မျိုးနောက်တော့ဝင်ငွေအနေနဲ့ကြောက်လဲကောင်းတယ်အခုလက်ရှိနေသားတယောက်မှယောက်ျားလေး9000မိန်းကလေး4000လို့ချီတဲ့ခက်မှာသူတို့အနေနဲ့ကမနေ့က9နာရီရလာ7နာရီဆိုရင်ပြီးသွားပြီ9200အဲအဲ့လိုပုံစံမျိုးပေါ့အဲကြသူတို့အနေနဲ့ကသဝနေဒါတယောက်ထဲတော့9200ဆိုတယောက်ထဲလောက်တာအဲနောက်ကဟိုမောင်လေးညီမလေးဘာညာပါလာရင်မကတော့ပြန်အဲ့ပုံစံ9200နဲ့ကျွန်တော်ထဲမှာဆိုဘယ်လောက်ရှိအောင်ဆိုဟိုတင်းလောက်ကြီးကြီး15000လောက်အထိဝင်နေလို့ရှိရဲ9200အနည်းဆုံးပေါ့ဒီအချိန်ကျတော့သူကစာဝတ်နေရုံနဲ့ဖြစ်တော့ကြောင်းပိတ်ပြီးနေရာကြီးဆိုရင်တော့တော်တော်ဝင်ကြတယ်သူကကလေးရာစာအကုန်တုံးတယ်ဒီလောက်ကကလေးတွေလည်းတုံးဝင်တယ်အဲ့ပုံစံမျိုးအမှန်လောက်ကကြတာတော့ဒီနေ့အကျဆုံးပဲဘာလို့လဲစီစီရလေ9ရက်တစ်ပတ်ပြောင်းတယ်9ရက်တစ်ပတ်ပြောင်းတဲ့နေရာမှာလက်ငင်းဖြစ်တဲ့အတွက်ဒီစီစီရကြာလာပြီကြာလာပြီရှိဆိုရင်ဝယ်ပြန်တက်တော့မှဆိုရင်ဝယ်ထားလို့ရတယ်ဒါပေမဲ့အတွေ့စနစ်မရအောင်အတွေ့စနစ်အခုပုံတရားဆိုရင်သိ80တဘောလူကအဲ့ပုံစံမျိုးချစ်စရာ80နဲ့90အဲ့မျိုးပုံအဲ့လိုမျိုးရှိတော့ဇက်ကနေအဲ့လောက်ဆိုတာမလွယ်ဘူးအဲ့လိုပုံစံမျိုးတွေအဲ့ဒီအခက်ခဲတွေကြောက်ဟိုနားရကူလည်းနားတယ်လဲရကူလည်းလိပ်ပတ်တဖြည်းဖြည်းလဲတယ်ပေါ့အဲ့လိုမျိုးအခုလက်ကျတော့အဲ့လောက်ပဲကျက်သွန်ကျော်လုပ်ငန်းလုပ်ကိုင်သူများရှိတဲ့အတွက်ဒေသခံပြည်သူများအနေဖြင့်တဦးတယောက်ချင်းသာမကမိသားစုလိုက်လုပ်ကိုင်ဆောင်ရွက်နိုင်သည့်အတွက်အပေါ်ဝင်ငွေများရရှိလျက်ရှိပါတယ်ရောင်းမင်းသားကျွေးရမှအတွက်ရှိတယ်ကျက်သွန်ကျော်များအားပြည်အောင်စုနယ်မြေနေပြည်တော်အတွင်းသာမကအခြားဒေသများမှပါမှာယူလျက်ရှိသည့်အတွက်လုပ်ငန်းလုပ်ကိုင်သူများအဆင်ပြေလျက်ရှိကြောင်းသိရပါသည်ဒီသတင်းကိုပြည်မနာမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်ရှင်